မယ်ကျွန်တော်အာနိုဘာမြန်မာ ever ကပါအာကျွန်တော်ဒီနေ့အာ unbox လုပ်သွားမယ့် product ကတော့ beats ကထုတ်တဲ့ beats အာထုတ်တဲ့ဟာပေါ့ beats studio ဖြစ်ပါတယ်အာကျွန်တော်ဒီမှာနှစ်ခုဖြစ်နေရပါတော့ကျွန်တော်နှစ်ခုလုံးသုံးခြင်းမှာသုံးဖြစ်မှာပါဘာလို့ဆိုတော့ model 22ပဲဟိုဆိုတော့ကျွန်တော် wireless ပြောင်းပြောင်းမယ်တခြားကျွန်တော်ဟာပြောင်းပြောင်းမယ်ပေါ့เนาะဘယ်မှာဘာဖြစ်ရောเนาะကျွန်တော်ဒီမှာဘာရှိလဲဆိုတော့အာ beat studio 2.0 ပေါ့เนาะဒီကောင်တွေကအသစ်ပေါ့အသစ်ဆိုပေမဲ့တစ်နှစ်ကျော်နှစ်နှစ်လောက်တော့ရှိပြီကျွန်တော်ထင်တယ်လောက်အာဟိုပထမဆုံး first generation beats studio မဟုတ်ပေါ့เนาะအာကျွန်တော်အနေနဲ့ကျော်ဒါပထမဆုံး beat studio ဖြစ်ပါတယ်ကျွန်တော်ကသုံးနေကြ beats pro ဖြစ်ပါတယ်ဒါပေမဲ့ pro ကအခုတည်းကလည်း update မလုပ်သေးဘူးအာဆိုတော့ဒီဟာဆန်းကြည့်ရအောင်နော်โอเคငါကတော့တူတူပဲပေါ့နော်ဒါကကျွန်တော် beats ဟာဒါလည်း studio studio ဖြစ်ပါတယ်ဒီကောင်ကဒီအနီနဲ့အမဲပေါ့နော်ဒါကတော့ classic ဖြစ်ပါတယ်ဒါကတော့တကယ်သူ basic ကောင်ဖြစ်ပါတယ်သူဒီအမဲအောင်မှာပဲဒီအနီအောင် beats ဟောင်းနဲ့လာတာပါအာကျွန်တော်ဒီဟာတော့ unbox မလုပ်တော့ပါဘူးဒါအသက်ကြီးပါပဲကျွန်တော်ဒီနေ့ unbox လုပ်သွားမှာတော့ကျွန်တော်ဒီစောင်းနေရတာပေါ့နော်ကျွန်တော်ဒီဟာဒီကာလာရပို့နှစ်ပတ်ကျော်လောက်စောင်းခဲ့ရတယ်ဒီ titanium အယောင်ပေါ့နော်အာပထမဆုံးအနေနဲ့တော့ကျွန်တော်ဘူးမှတွေ့မှာတော့ဒီမှာသူ remaster reimagine the new studio ဆိုတဲ့ sticker လေးပါပါတယ်ဒီမှာ beat studio ဖြစ်ပါတယ်ဒါ titanium အယောင်ဖြစ်ပါတယ်ဒီဘူးမှာတော့တိတ်မလှဘူးအထဲမှာတော့ကျွန်တော်ဆာမယ်ထင်တာပဲပေါ့နော်အာကျွန်တော်ဒီမှာပါရှိတဲ့ဒေါက်တာဂျီကစာရေးလျှောက်ရေးထားပါတယ်အဲကြောင့်ကျွန်တော်ပို့ပေးနေရတာပါ300ကျော်လောက်ပေးရပါတယ်အာဒီမှာ330ပေါ့နော်330ကိုကျွန်တော် tax 12% ထပ်ပေါင်းရမှာဆိုတော့မနှဲပါဘူးအာကျွန်တော် boost တစ်ခုရှိတော့အဲ့လောက်မပေးရပါဘူး boost လည်းတော်တော်ကောင်းပါတယ်ကြထားပါအာအဲဒီမှာသူတို့ packaging မှာကြီးလာရင်သူတို့တစ်ခု update လုပ်ထားတာပါသူရလဲဆိုတော့ပုံမှန်ဆိုလို့ရှိရင်ဘာကကာလာဒီ headphone ပဲဖြစ်ဖြစ်သူတို့ကြိုကအနီရောင်မဲလာမှာဖြစ်ပါတယ်အခုဒီနောက်ပိုင်း model ကြီးပေါ့နော်သူတို့တော်တော်ကောင်းပါတယ်သူတို့အဲ့ပုံမှန်ကြိုအနီရောင်နဲ့ဒီ headphone နဲ့လိုက်တဲ့ကြိုတကြိုပါအရောင်မှာထည့်ထားပေးပါတယ်တခုပဲပေါ့နော်ဒီကောင်ကတော့ plain cable ပေါ့နော်ဒီအရောင်လိုက်တဲ့ကောင်နောက်အနီရောင်ကြတော့သူကဒီ remote နဲ့ mic ပါတဲ့ cable ဖြစ်ပါတယ်အာဒီကောင်ဒီမှာအဲ့ remote နဲ့ mic ပါတဲ့ cable ဖြစ်ရင်တော်တော်ကောင်းပါပါပဲ။ကဲထားပါကဲပြီးတော့ဒီမှာပါရှိလဲဆိုတော့အာ the studio ရဲ့ the features လေးရေးထားပေးပါတယ်။ဒီမှာတော့ပြီးမှာတော့ studio headphone ပုံပါပါတယ်။ဒီရောက်မှလည်းသူကျွန်တော်ကဲပါကျွန်တော်ဖောက်ကြပါတော့နော်။အာစာဖောက်ဖို့ကြတော့packaging อ่ะจะพ่องนี่จะ packaging ไม่ห่อได้ตัวจังอ๋อต่อมาดีกว่าไอ้พี่อ่ะนัดตะคูจน beat สิပြောเลยป่ะเนาะอ่าจนยังก็ตะช้าเนี่ยมาวนแล้วตึกโหบ้ามาใส่ปูเสียไม่รู้ว่าป่ะเนาะตะช้าနိုင်ငံဆိုตะช้าနေရာတော့มาวนนั่นแหละตะคูจนကြကြနေရန်ကုန်မှာပေါ့နော်ကျွန်တော် beats ဝယ်လို့ရှင်ဟာဈေးပေါ်တာဈေးကြီးရအားပင်နေအများကြီးပါပဲအများကြီးတဲမှာခွဲနေနေလဲအများကြီးရှိပါတယ်တနည်းတည်းနဲ့ကြည့်လို့လည်းမရပါဘူးဘာလို့ဆိုတော့တို့ကတခုမတူလို့ရှင်အဲ့တခုတူအောင်လိုက်လုပ်ပါအဲ့ဒီမှာအားပင်ဟို counterfeit တွေရပါတော့ဒါပေမဲ့ကျွန်တော်တကယ်ချင်းတယောက်ပြောဦးတာတော့နောက်တစ်ခါထပ်ပြောမယ်เนาะအများကြီးကြည့်ရပါမယ်တခုတည်းနဲ့ကြည့်လို့မရပါဘူးဒါပေမဲ့ကျွန်တော်တကယ်ချင်းအလွယ်ဆုံးပြောဦးတာကတော့ဒီ packaging မှာတဲ့အာဒီအပေါ်ကြည့်လိုက်ပေါ့နော်ဒီမှာဆိုတော့4000ပေါ့နော်ဒီ channel ရမလားမသိဒီမှာ close တော့မြင်ရပါသလား4000အကွက်လေးကျန်နေအဲ့ကောင်ကလုံးဝညီရယ်ပေါ့နော်ဟိုဖြတ်ထားရပေါ့နော်ဒေချာ cut out ဒေချာကောင်းကောင်းလေးရှိရပေါ့အဲ့ဟို oven beat စီမှာတော့အဲ့လိုမဟုတ်ဘူးတဲ့အာဒါတော့ပြမတနည်းပေါ့နော်နောက်ပိုင်းနည်းတွေကျွန်တော်ပြောနေတော့လဲကြုံလို့ရှိရင်ပြောရမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကတော့လို့ရှိရင်ဒီမှာပထမဆုံး B ဆွဲ logo လေးတွေ့ရမှာဖြစ်ပါတယ်
တော့ဖွင့်တာပဲမှားနေလို့လားတော့မသိဘူးတော်တော့ဖွင့်ရခက်ပါတယ်တော်တော်လေးဖွင့်ရခက်ပါတယ်ဖွင့်ပါပါပြီအာဒီမှာထည့်ရတာပါရဲ့ဒီ original remaster တဲ့ဒီကောင်လေးကိုပေါ်ဖွင့်လိုက်လို့ရှိရင်ကျွန်တော်ဒီမှာဒီ hard case ပေါ့နော် beats ပါပါပဲဒီမှာနောက်ထပ်အောက်မှာစာရွက်တွေပေါ့နော်ဒီကျွန်တော် apple ပစ္စည်းတွေ apple ပစ္စည်းတွေပြောမှာဒါ apple product တခုဖြစ်သွားပါပြီပေါ့နော်ဒီ apple ပစ္စည်းတွေဝယ်တဲ့အတိုင်းပဲပေါ့နော်သူ apple ကမဝယ်ခင်ကတည်းကသူတို့ packaging ကလုံးဝပေါ့နော်ဒီ premium packaging ပေါ့နော်ပေးရတာကန်နေပေါ့ဆိုတာဆိုရမှာပေါ့နော်ကဲထားပါဒါတော့ဒီမှာသူဒီ microfiber cleaning cloth ပေါ့နော်ဒီတုတ်တဲ့ဟာလေးပါပါတယ်ဒီထဲမှာပါပါလဲကျွန်တော်ပြင်ဖွင့်ပါမှာဖြစ်ပါတယ်ဒီအောက်မှာတော့ keyboard ပါမယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော် boost ရဲ့ကျွန်တော်ဒါကြီးဖယ်လိုက်ပါမယ်အပေါ်အောက်ဘူးဒီပေါ်ခွန်ကြီးလေးဖယ်လိုက်ပါမယ်အတူပါပါလဲဆိုတော့ဒါ යි ပါပါတယ်ကဲမှာကဲပထမဆုံးဒါကတော့ရှင်းပါတယ်ဒါကတော့ microfiber cleaning cloth ပေါ့နော်ဒါတော့ကျွန်တော်မဖွင့်တော့ပါဘူးဒါပေမဲ့သူ beats logo လေးပါပါတယ်ကဲပြီးတော့ဒုတိယတစ်ခုကကြတော့ဒီထဲမှာဘာပါလဲဆိုတော့ Beat Studio ရဲ့ဒီ Quick Start Guide ပေါ့နော်ဟိုဘာ clock ကဘလို့ပါဘလို့အတူ warranty safety warranty စာရွက်တွေပါပါတယ် Beats by 3 sticker တခုပါပါတယ်ပြီးတော့ Beats by 3ရဲ့ကြော်ညာပေါ့နော်ဒီမှာကတော့ဒါ Beats Pro ဖြစ်ပါတယ်ပြီးတခြားကြော်ညာရတဲ့ Studio အားဒါဆိုအဟောင်းနေheartbeat so beatbox so အကောင်လုံးပေါ့နော်ဒီသူ product catalog လေးတခုပါပါတယ်ပြီးတော့ keyboard ကြီးမယ်ဆိုရင်တကယ် product ကတော့ပြောစရာမလိုပါဘူးသူဘယ်လောက်တက်ရလဲဆိုတာတော့ power cable ဖြစ်ပါတယ်ဒီမှာလျှက်စစ်ပုံလေးပါပါတယ် power cable ဆိုတာဒီ beat studio က built in power ပါပါတယ်ပုံမှန်ဟိုတခြားအရင်ကဟာလိုမျိုးသူဟိုပုံမှန်အဟွာဆိုရင်ပေါ့နော်ဗာလဲ beats တခုရှိပါ beats detox လာမှာပေါ့အဲဆိုတခဲသုံးပါပါတယ်အာထားပါဒီမှာကတော့ဒါဟိုခုနကပြောဟို remote switch ပါ remote control နဲ့ mic ပါ cable ဖြစ်ပါတယ်ဒါကတော့ဒီ titanium အရောင်နဲ့တူအောင်ဟို headset နဲ့တူအောင်လုပ်တဲ့ဟာဖြစ်ပါတယ်ဒီကောင်ကကျတော့တောင်းတက်ဖို့တော့မဟုတ်ပါဘူးဒါအပျော်ပေါ့နော်ဒီအော်ဒီမှာလဲတိတ်ချိတ်လို့မရဘာလုပ်ဖို့လဲတော့ကျွန်တော်မသိတော့ပုံမှန်ဆိုရင်အမှချိတ်လို့ရမှာပေါ့နော်တခြားနေရာပိုင်းပါမှာပါကျွန်တော်အော်ဒီထိတ်မှာပါဒီထိတ်မှာချိတ်လို့ရပါတယ်ဒါကတော့ဒီ Beats logo ကြီးနဲ့ပေါ့နော်အာဒီ charging port ဖြစ်ပါတယ်အာဒါပါပဲတော်တော်များများပါပါတယ်ဒီထဲမှာတကယ်ဒါကတော့တကယ် actualဒီ beats ကိုကြည့်ရတာဖြစ်ပါတယ် hard shell နဲ့လာတယ်တော်တော်ကောင်းပါတချို့ beats model ရပါတော့ဒီ soft shell သုံးနေရုံပဲပေါ့နော်ဒီအချိန်ထိဆိုတော့ကဲဒီကတော့တကယ်ကင်မရာထဲမှာတော့ကင်မရာဗီဒီယိုတွေအဲဆိုရင်တော့ဘယ်လိုမြင်ရမလဲတော့မသိဘူးပေါ့နော်ကျွန်တော်အပြင်မှာကြည့်ရင်တော့တော်တော်လေးကိုဝေါ်ကြပါတယ်သူ plastic လေးပါပါတယ်ဒါဖိရမယ်တဲ့ကျွန်တော်ကတော့ charger လည်းမသွင်းရသေးဘူးဆိုတော့ကျွန်တော်ဒီမှာ
ဟုတ်လုံးမလုံးလည်းမသိပါဘူးပြီးတော့ဟိုဒီကောင်းတော့အဓိကကတော့အန်ဘောက်ဆင်းဗီဒီယိုဖြစ်ပါတယ်ရီဗျူးတော့လာအောင်မှာမဟုတ်ပါဘူးဘာလို့ဆိုတော့ဘယ်လိုနေလဲကျွန်တော်ကိုချင်းကြည့်လို့လည်းမရဘူးเนาะကျွန်တော်တစ်ခုလေးပဲမကြည့်မနှက်လည်းဖြစ်တာတော့ဒီ ဒါတော့ဟာလေးပေါ့နော်ကြည့်ဒါပဲပေါ့နော်ဒါတော့ beats by tree ပေါ့နော်studio 2.0ဖြစ်ပါတယ်သူပုံမှာ beats ပဲဟာလေးပါပါတယ် beats by dr tree လို့မြည်တော့ပါတော့နောက်ပိုင်းဟာလေး beats ပဲရေးတော့ပါတယ်ဒီမှာသူ studio ဆိုတဲ့ဟာလေးပါတယ်ဒီဘက်မှာ studio ဆိုတဲ့ရေးတာပါတယ်ဒီဘက်မှာကအောက်မှာကြည့်လိုက်ညာဘက်ဟာမှာဆိုရင်သူဒီအလယ်မှာ clock ပဲထရီဘလောက်ကြံလဲဆိုတော့ပြရမှာဖြစ်ပါတယ်ထင်တာပဲเนาะအာဟုတ်ပါတယ်ဘက်ထရီလုံးဝမရှိပါဘူးခုချိန်မှာတော့ဒီအောက်မှာအလုံးလေးအာ LED အလုံးလေးတက်လာမှာဖြစ်ပါတယ်အာနောက်ပြီးတော့ပါရှာဒီမှာကတော့ USB port ပေါ့เนาะဒီမိုက်ခရို USB ပေါ့เนาะ ကေဘောကတော့ဘယ်နဲ့ညာနဲ့နှစ်ခုလုံးမသွင်းရပါဘူးညာပဲပေါ့နော်အာ sorry ကြိုက်တဲ့တစ်ဖက်ပဲပေါ့တစ်ဖက်ထည့်သွင်းလို့ရပါတယ်တချို့မော်ဒယ်မှာဆိုနှစ်ပေါက်ပါပါတယ်ဒါပေမဲ့တစ်ပေါက်ထည့်သွင်းရပါတယ်အာတခြားအနေနဲ့ပါပါဆိုတော့ပုံမှန်အတိုင်းပေါ့နော်ဒီနောက်ပိုင်းအကုန်လုံးစတူဒီဘီစီအကုန်လုံးတို့မူလီကိုဖျောက်ထားပါတော့တို့နောက်ထပ် ကျေးဇူးများရေးတင်ပါတယ်ကြည့်ရှုပေးတဲ့အတွက်ကြောင့်လို့ကျွန်တော်ဗီဒီယိုချန်နယ်ကို subscribe လုပ်ခဲ့တဲ့ရင် subscribe လုပ်ခဲ့ပေးပါအာနောက်ပိုင်းလည်းဗီဒီယိုများရေးထပ်တင်ဖို့ရှိပါသေးတယ်ကျေးဇူးတင်ပါတယ်ခင်ဗျာ